ဘူးမှာကြည့်မနေဘူးဆိုရင်တဲဝင်းဝါလေးဟာသူ့တငယ်ချင်းတွေရှိကနေပစ္စည်းတွေကိုခိုးယူလေးရှိပါတယ်ဒီအပြုတ်မှုကိုတရားမြတ်မှုရှိတဲ့အပြုတ်မှုလို့သူကတတိချရုံကြည်ထားပါတယ်သမီးတငယ်ချင်းတွေကခဲတဲ့ဝါလုံးမြွာလဲဆိုတာသမီးတို့ကမကျန်တဲ့လို့ပါသမီးတငယ်ချင်းတွေကအနိုင်ကျင့်တဲ့ခါမှာသဖေးဆောင်ဆွဲတခါတည်းကြောက်ကုန်နေရိုက်တယ်သူရဲ့သမီးတို့တာရွေးရှင်သမီးကအမြဲနိုင်ထက်ကျင့် အိမ်မှာလဲတဲဝင်းဝါရဲ့မိခင်ကအိမ်အလုပ်တွေကိုကူညီလုပ်ပေးစေချင်တယ်ဒါပေမဲ့ရှင်းနေသမီးလေးကကူညီပေးဖို့ကိုအများအားကြီးဆိုခဲ့ပါတယ်။ဆိုက်တူတာပေါ့သူ့ဆိုက်တူပြီးတော့အဲ့လိုသူ့ကြမ်းကြမ်းတမ်းပြောချင်တာပေါ့နော်ဒါပေမဲ့ဘัวအော်ကလေးနဲ့ကလေးဆိုတာနဲ့မပြောတဲ့ကြမ်းကြမ်းတမ်းမပြောကောင်းဘူးဆိုပြီးတော့နော်စိတ်ကိုပြန်ထင်းပြီးတော့အဲ့လိုဟိုအေးအေးဆေးဆေးပဲပြန
ဒါပေမဲ့ဘာတွေဖြစ်နေလဲဆိုတာကိုတော့တည်တည်ချာချာမသိခဲ့ပါဘူးသူတခါငိုပြီးပြန်လာတော့စိတ်မကောင်းပေါ့အဲကြောင့်လို့ရှင်မြန်ရှောင်လိုက်ပေါ့ကျွန်မအဲ့လိုပြောပြရတာပေါ့သူအိမ်မှာပြန်မလာပြောနဲ့မမို့ပြောပြောအပေါ့တော့မပြောပါနဲ့လို့နေဖေကလည်းနေမကောင်းတော့ပေါ့နော်စိတ်အရန်ကိုလွယ်လို့လို့ကျွန်မတို့သူပြောတယ်တရက်မှာတော့တဲဝင်းမလေးဟာဘုရားကျောင်းမှာတင်နေတဲ့စူပါဆောက်တင်ငန်းစာတဲ့ကပညတ်တော်ဆယ်ပါးအကြောင်းကိုကြည့်ခဲ့ရပါတယ်။သမီးရဲ့ပညတ်တော်ဆယ်ပါးကြည့်ခဲ့တဲ့အတွက်သမီးပညတ်တော်ဆယ်ပါးကြံသိရတဲ့ဒီရှင်းနဲ့အမှုဝန်ထမ်းဆရာကျွန်တော်ပြောပါဦး။စူပါဆောက်ရဲ့တင်ငန်းစာကိုကြည့်ပြီးနောက်မှာတဲဝင်းမလေးကဆရာမကိုသူငယ်ချင်းတွေရဲ့ပစ္စည်းခိုးခဲ့ကြောင်းကိုဝန်ခံပြောပြခဲ့ပါတယ်။တကယ်ရရှိလို့သမီးခဲမခုတော့ပါဘူးလို့ဝန်ချတောင်းမှမီးပါတယ်။သမီးညာပါတိုင်းတကယ်ရရှိစူတာနဲ့ဘလို့စူတာနဲ့ဆိုတာ။ဖျားခဲသမီးတောင်းမှမှသမီးသူများပြည့်စည်ကိုလည်းမီးကြမှာဒါပေမဲ့သူရဲ့သမီးအနိုင်ချင်းနဲ့သမီးယူမိရပါဖျားခဲခုလို့တိုင်ပါ။တကယ်ချင်းနဲ့သမီးအနိုင်မချင်အောင်ဒါပေမဲ့တကယ်ချင်းနဲ့ကိုသမီးချစ်ပါတယ်ဥစားနဲ့တတလေးတအုပ်ရှိတယ်။အဲသူကရေးထားပြီးတော့သူကဘုရားစကားနားထောင်မယ်မိဘစကားနားထောင်မယ်အဲ့လိုသူကသူရေးတာပေါ့ရေးပြီးတော့ဟိုဗာလေကိညာတော့ဆယ်ပါပေါ့နော်။တမယယုံကြည်တယ်။အဲ့လိုသူကသူစာရေးချရေးပြီးတော့သူကသူကျမလာပြတာပေါ့နော်။အာအေးတမိလိမ္မာဒီစာအတိုင်းဖြစ်အောင်ပေါ့နော်။တမိစူးစားပေါ့အဲ့လိုတခါတော့ကျမသူစာရေးပြီးတော့ကျမပြန်လာပြီးတော့ပြောပြတယ်ပေါ့နော်။စူပါစာအုပ်ကျေးဇူးကြောင့်လည်းကျမသမီးပေါ့နော်လိမ္မာလာတယ်ဒီဘစကားလည်းနားထောင်လာတယ်အရင်ကတော့တော့မဆိုးတော့ပါဘူးသမီးတငယ်ချင်းနဲ့ခင်မင်းလာရခင်တငယ်ချင်းနဲ့သမီးကနိုင်မချင်းနဲ့ခါမှသမီးရဲပြောင်းလိုက်တမ်းလာရခင်မှသမီးစိတ်ချမ်းသာလာပါလေတချို့တငယ်ချင်းတွေကတော့အခုအချိန်မှာတဲဝင်းဝါနဲ့တူဆန်စကူးကိုတဲရောက်နေကြပြီဖြစ်ပါတယ်